တော်လိုင်းရေးပန်းဝင်ကန်ဒီဘယ်ချိန်ချမှုနဲ့မှပြတ်ခတ်မှာမဟုတ်ဘူးလို့မင်းကိုနိုင်ပြောအိန္ဒိယတရုတ်နိုင်ငံကရှမ်းမြောက်ကတိုက်ပွဲတွေပါဝင်စစ်ကောင်စီနဲ့ပေါင်းပြီးတော့မြန်မာပြည်တွင်းရေးကိုဝင်ရောက်ဆွတ်ဖက်ကပြည်သူတွေကိုချင်းချမှုလုပ်လို့တော်လိုင်းရေးပန်းဝင်ကန်ဒီဘယ်ချိန်ချမှုနဲ့မှပြတ်ခတ်မှာမဟုတ်ဘူးလို့88မျိုးဆက်ခေါင်းဆောင်ဦးမင်းကိုနိုင်ကပြောကြားလိုက်တာပါအခုလက်ရှိမှာတရုတ်နိုင်ငံကမြန်မာပြည်သူတွေကိုအာရုံလွှဲဖို့နဲ့စစ်ဝမ်းကွဲအောင်ကြံစည်နေပြီးတော်လိုင်းသမားအင်အားစုတွေအနေနဲ့တာမန်ချင်းတွေမှာမတူကွဲပြားမှုရှိချင်ရှိမည်ဖြစ်တော့လေအရေးကြုံလာပါကစီးလုံးညီညွတ်မှုအသင့်ရှိနေတယ်လို့ဦးမင်းကိုနိုင်ကဆိုပါတယ်88မျိုးဆက်ကောင်းဆောင်ဦးမင်းကိုနိုင်ရဲ့သဘောထားကိုအမျိုးသားညီညွတ်ရေးအစိုးရရဲ့သတင်းကြံကြားရေးဌာန PVTV ကတဆင့်အနိုင်ကျင့်ပိုကြားမှုမှန်ရင်ဘယ်အင်အားကြီးကိုမှအညံ့ခံမှာမဟုတ်အထူးသဖြင့်အသက်သွေးများစွာအရင်ပြုထားတဲ့တော်လန်ရေးကိုပန်းဝင်ကန်ဒီမှာဘယ်ချင်းချမှုအတွက်မှအပြတ်ခံမှာမဟုတ်ဘူးလို့ပြောကြားထားပါသည်တရုတ်နိုင်ငံအနေနဲ့မြန်မာနိုင်ငံရဲ့အချုပ်အခြာအာဏာဟာမြန်မာပြည်သူလူထုထံကနေဆင်းသက်လာကြောင်းကိုသတိပြုပြီးအချုပ်အခြာအာဏာချိတ်ချောက်ဆော်ကားတဲ့ဝင်ရောက်ဆွတ်ဖက်တဲ့လုပ်ရမျိုးရှောင်ရှားတင်ကြောင်းအာဏာရှင်စနစ်ဆန့်ကျင်ရေးပြည်သူအင်အားများချိတ်ဆက်ညီညာရေးကော်မတီမန္တလေးကလည်းထုတ်ပြန်ထားပါသည်မြန်မာနိုင်ငံဆိုင်ရာတရုတ်တန်ရုံရဲ့လူမှုကွန်ရက်စာမျက်နှာမှာတရုတ်နိုင်ငံကမြန်မာနိုင်ငံငြိမ်းချမ်းရေးနဲ့ပြန်လည်တည်မြှောက်မှုလုပ်ငန်းစဉ်အတွက်အပြုသဘောဆောင်တဲ့အခန်းကဏ္ဍကနေဆက်လက်ပါဝင်ပြီးမြန်မာနိုင်ငံမြောက်ပိုင်းအခြေအနေအရှိန်ရောကျလာစေဖို့လှုံ့ဆော်သွားမှာဖြစ်ပါတယ်လို့ထုတ်ပြန်ခဲ့မှုကိုလည်းကော်မတီရဲ့သဘောထားထုတ်ပြန်ချက်မှာထည့်သွင်းဖော်ပြကာဆွတ်ဖက်ဆော်ကားတဲ့လုပ်ရည်ရှောင်ရှားဖို့တရုတ်တန်ရုံကိုအတိအပြေပြောကြားထားပါတယ်အသက်18ကနေ35နှစ်အတွင်းမျိုးသားတွေကိုကော့တောင်ရနောင်းနေဆက်ခိတ်ကနေထိုင်းကိုထွက်ခွာခွင့်စစ်ကောင်စီပိတ်လိုက်ပြန်မြန်မာနိုင်ငံကော့တောင်မြို့ကနေထိုင်းနိုင်ငံတောင်ပိုင်းရနောင်းမြို့သို့တွားရောက်လုလုကိုင်မဲ့အသက်18နှစ်ကနေ35နှစ်အတွင်းမျိုးသားတွေကိုစစ်ကောင်စီကအခုစက်တင်ဘာ2ရက်နေ့ကစပြီးတော့ထွက်ခွာခွင့်ပေးလိုက်တာလည်းဖြစ်ပါတယ်။စက်တင်ဘာ2ရက်နေ့ကကော့တောင်မြို့ကနေရနောင်းမြို့ကိုတွားရောက်မဲ့လူငယ်တရာကျော်မှထွက်ခွာခွင့်မရဘဲတားမြစ်ပိတ်ပင်လိုက်တာလည်းဖြစ်ပါတယ်။နေပြည်တော်ရဲ့ညွှန်ကြားချက်ကြောင့်ကနဦးနှုံမင်းကအခုစက်တင်ဘာ2ရက်နေ့ကစပြီးတော့ပိတ်လိုက်တာလည်းဖြစ်ပါတယ်။မြန်မာနယ်စပ်ကတဆင့်ထိုင်းနိုင်ငံကိုထွက်ခွာမှုမှာကော့တောင်ရနောင်းဂိတ်၊မြောက်ရီမဲဆောက်ဂိတ်နဲ့တာချီလိတ်မဲဆန်ဂိတ်တို့ကတရားဝင်သွားလာနိုင်တဲ့နေဆက်ဂိတ်၃ဂိတ်ဖြစ်ပြီးအခုလက်ရှိမှာကော့တောင်ရနောင်းဂိတ်တစ်ခုသာထွက်ခွင့်ပိတ်ပင်လိုက်တာဖြစ်တယ်လို့မြို့ကံတွေကပြောထားပါတယ်။အဲဒီဂိတ်တွေကနှစ်နိုင်ငံသဘောတူစာချုပ် MOU စနစ်နဲ့မြန်မာလူသားတွေကိုထိုင်းနိုင်ငံသို့တရားဝင်ဆေးလွှတ်ပေးပို့နေတဲ့နေဆက်ဂိတ်လည်းဖြစ်ပါတယ်။ကော့တောင်မြို့ကံတူကမြို့သားတွေပဲပိတ်တာသွားလို့မရတော့ဘူးဆိုပြီးအားလုံးလှည့်ပြန်ရတယ်။အသက်35နှစ်ထိသွားလို့မရဘူးလို့ပြောတယ်။စစ်မှုထမ်းဥပဒေကြောင့်ပိတ်တာဒါပေမဲ့သူတို့ကတော့မြောက်ကျောက်ရောကအကြောင်းပြထားတယ်လို့ပြောပါတယ်။စစ်ကောင်စီကအခုလိုမျိုးနေဆက်ဖျက်ချော်ခွင့်ပိတ်ပင်မှုကြောင့်တရားမဝင်နီးလနေနဲ့တွာလာမှုတွေပိုများလာနိုင်တယ်လို့လည်းအလို့သမားကြီးဆောင်းရင်းနေသူတွေကပြောပါသည်အခုလက်ရှိမှာစစ်ကောင်စီကစစ်မှုထမ်းဥပဒေကိုထုတ်ပြန်ပြီးစစ်သားစုဆောင်းမှုတွေလုပ်နေတာကြောင့်လူတွေကိုပြည်ပနိုင်ငံတွေစီထွက်ခွာခွင့်တွေကိုနီးလအမျိုးမျိုးနဲ့တားဆီးပိတ်ပင်နေရတယ်ဖြစ်ပါသည်စစ်ကောင်ဆောင်မင်းအောင်လှိုင်လုပ်နေတဲ့ပြည်သူလုံခြုံရေးစနစ်ကပြည်သူချင်းချင်းကြံတိုက်ပေးနေတာလို့လေးလာသူတွေပြောပြည်သူတွေရဲ့လုံခြုံရေးအတွက်ပြည်သူလုံခြုံရေးစနစ်ကိုအကောင့်ထည့်ဖို့မယ်လို့စစ်ကောင်ဆောင်မင်းအောင်လှိုင်ကပြောကြလိုက်ကြပါတိုင်းပြည်ကိုအတင်းအဓမ္မအာဏာသိမ်းပြီး၃နှစ်ကျော်ကြာလာတဲ့အချိန်အထိအဖက်ဖက်ကရှုံးနိမ့်မှုတွေဖြစ်လာတဲ့မြောက်နိုင်ငံကပြည်သူအချင်းချင်းသွေးချောင်းစီမဲ့ပြည်သူလုံခြုံရေးစနစ်ကိုအဖျက်ဒေါသစိတ်ကြီးစွာဖြင့်အရှိန်မြင့်အကောင့်ထည့်ဖို့ကြိုးပမ်းနေတာလည်းဖြစ်တယ်လို့မြမကြီးလီလာသူတွေကသုံးသပ်ပြောပါရီတိုင်းပြည်နဲ့ပြည်သူကိုကာကွယ်ပေးရမယ့်စစ်တပ်ကပြည်သူကိုမကာကွယ်ပေးတဲ့အပြင်ပြည်သူတွေအနေနဲ့ကိုယ့်ရဲ့အသက်အန္တရာယ်လုံခြုံရေးအတွက်ကိုယ်တိုင်ကာကွယ်ရမယ်လို့ဆိုလာတာပါအဲ့ဒီပြည်သူလုံခြုံရေးစနစ်ကိုလမ်းအလိုက်ရက်ွက်အလိုက်ကြည့်ရလိုက်လုံချုံရင်အတိလုံချုံရင်တတိဖြင့်စောင်းရရမယ်ဆိုပြီးတော့လေစစ်ကောင်းဆောင်မြောင်လင်ကပြောထားတာပါအခုပြည်သူလုံချုံရင်စနစ်ဆိုတာကစစ်တပ်မပြိုလဲရေးပြည်သူတွေကိုအုံပြုပြီးလူသားတိုင်းတိဆောက်တာလို့လေမြန်မာနိုင်ငံရဲ့အကဲခတ်တွေကသုံးသပ်ပြောပါလိအခုလက်ရှိမှာစစ်ကောင်းစီကပြည်သူလုံချုံရင်နဲ့အကြမ်းဖက်နှိမ်နင်းရေးဗဟိုကြီးချက်ကိုကဲမှုအဖွဲ့ကိုဖွဲ့စည်းထားခဲ့ပြီးတိုင်းနယ်ပြည်နယ်တွေကနေခရိုင်စစ်ရင်ထိဖွဲ့စည်းလှုပ်ဆောင်နေတာပါလက်ရှိမှာစစ်ကောင်းစီလက်အောက်ခံအဖွဲ့တွေကအဲ့ဒီပြည်သူ့လုံခြုံရေးစနစ်အတွက်တိုင်းနယ်ပြည်နယ်တချို့ကမြို့ကြီးတွေမှာအသက်35နှစ်ကနေ65နှစ်အတွင်းမျိုးသားစင်းကိုစုဆောင်းနေတာပါ။အဲ့ဒီလုံခြုံရေးတပ်ဖွဲ့ဝင်တွေကိုလည်းလက်နက်တပ်ဆင်ပေးသွားမယ်လို့စစ်ကောင်စီဘက်ကပြောထားပါသေးတယ်။အခုစစ်ကောင်ဆောင်မင်းအောင်လှိုင်ရဲ့အကြံစီကတော်လိုင်းအင်အားစုတွေထိုးစစ်ဆင်လာပါကစစ်တပ်စခန်းတွေမပြိုလဲစေဖို့ပြည်သူ့လုံခြုံရေးနဲ့အကြမ်းဖက်နှိမ်နင်းရေးအဖွဲ့အမြေခံရပ်သားတွေဖြင့်ဥစွာလူသားတိုင်းဖြင့်ကာပြီးပြည်သူချင်းချင်းကြားသွေးကြောင်းစီမဲ့အကြံစိုးဖြစ်တယ်လို့လည်းနိုင်ငံရေးအကဲခတ်တွေကပြောပါသည်ပြည်သူ့လုံခြုံရေးစနစ်ဆိုတာကိုပြည်သူတွေအနေနဲ့ပေါ်ပေါ်ဆဆလိလူရှုခြင်းခေါင်းငုတ်တီးခံခြင်းပူပေါင်းဆောင်ရွက်ခြင်းမပြုလုပ်သင့်ပဲစုပေါင်းအင်အားဖြင့်ဟန်တားရိုက်ချိုးပစ်ဖို့အရေးကြီးတဲ့အချိန်ကာလရောက်ရှိလာပြီလို့လည်းပြောပါသည်